ကဂိမ်းနေတဲ့ဖျောက်ပေါက်တဲ့တီဗီကြီးတကယ်ချင်းနဲ့ဖျားရေလျှောက်သွားတယ်အဲ့ညဘက်သူဖျောက်လေးလိုက်ပေါ့မင်းနေမှာကကိတ်ခွဲပြီးတော့တကယ်ချင်းနဲ့လျှောက်စောမင်းနေဆိုမွေးလက်ဆောင်တွေရပါရရတယ်ပြောပါအော်ဗန်ဒီရာရဲ့လင်းရယ်စာအုပ်ရဲ့ဘောပင်ဒီလေးစီအောင်ဖောင်မွေးနဲ့လက်ဆောင်နေပြည်တယ်ဘာမှမရဘာမှမရအကျဉ်းမဲ့ခိုင်းထားရလားဟုတ်အကျဉ်းမဲ့ခိုင်းထားရတော့ဘာတောင်းမလို့စက်ကြည့်ထားလို့ရှိသေးရတောင်းတာတောင်းတော့ဒီလေးဟာရှူတီနားရဲ့ရက်တွေဆိုရင်အိမ်မှာရှိရမလားဟုတ်အိမ်မှာရှိရသူနဲ့ဘာရဲ့သူလောက်ဖြစ်တာမျိုးလေးရှိတယ်ကွာတကယ်လေကြရင်ဟိုသာပီတူဂိမ်းနေတကယ်လေရရင်ဖုန်းဝဲကြည့်အဲလေးလေးရှူတီကိုလိုက်တော့လိုက်ခါမျိုးလေးရှိတာရှိတင်နိုင်ပါပါလုံးနေလေသူကားရိုက်တာကိုကြည့်ပြီးတော့ကြည့်ပြီးတော့ဓာတ်ပုံနေလဲရိုက်တယ်အဲ့လေးလာရရှင်လေးလာဘာလေးလေးလာပြောပါဦးအဲ့ဒီဒေါ်လာထွက်တဲ့အခန်းလေးဆိုမိုက်ပြီးပြီးတော့သူစီကဘယ်လိုမျိုး ID လေးကိုတသားအကြိုက်ဆုံးအခန်းလေးရှိတယ်ပေါ့ဘယ်လိုပုံစံလေးကိုကြိုက်လဲလေးရဲ့ ID လောက်တာလေးကိုကြိုက်တာဟုတ်ရှင်ဟုတ်လားဟုတ်တယ်ကြိုက်တာလို့ပြောအဲ့အချောင်းမလောက်တဲ့ပုံစံလေးထက်နိုင်ထက်နိုင်အော်ဘာကမှဘေကမှပါလားရှားသမီးရိုင်းခဲ့တယ်ဆွဲနေတော့တော့ကြည့်တာဟုတ်တော့ကြည့်တော့သူအချားဘလော့ခန်းလေးကိုကြိုက်တယ်လေအချောင်းမှလောက်ပြအခန်းလေးပြီးနောက်ဘလိုမျိုးခန်းလေးကိုကြိုက်တယ်အချောင်းမှလောက်တော့တော်တော်ကြိုက်မမီလာသူအမအင်းကြီးကျဲသည်ဖြစ်ဦးနဲ့နုံနိုင်အားရကိုကြည့်ပြောခေါ်တော့ရီကိုကောကိုရီရှင်နေစိတ်ရောဖြစ်မိနာပေါ့ဒီလေးကိုကြည့်ပြီးရောဖြစ်မိဥရေဆိုနာမနာအားရလေညောင်းချောင်းမှလေးတနာရေးချောင်းမှတနာရေးဆိုရဆန်တော့သူကဘာပြောလဲအမစားပါနဲ့ကွာအလိုရအားရဆိုသူ့ကိုအရင်ခုဦးလေးတရားနေဘယ်လိုမျိုးဟာလေးကိုအားကြနေလဲအေးဟောစားတအားမေးလားကိုစေရနဲ့ရိုက်တယ်ကွာဟောဘဘိုင်းသူအားကြိုက်အားကြိုက်ဘယ်လိုခန်းနေတက်တာလဲပြောပါအေးဒုံးနဲ့ရိုက်တယ်ဒုံးနဲ့ရိုက်တာဖိုင်တင်ခန်းနေကြိုက်တာဟုတ်ကိုစေရတက်ဆိုအမရိုက်လိုက်တော့ပါကျိုးပါဒုက္ခဘလို့ဖောတုပ်ဆိုကျိုးပါသားရောပညာရေးနဲ့ပတ်သက်ပြီးဥမာအင်ဂျင်နီယာဖြစ်ရှင်တာအင်ဂျင်နီယာဘာဘာဆက်ဝင်တာအင်ဂျင်နီယာအင်ဂျင်နီယာဆရာဝန်တော့ပါရောတောင်းစီရပြည်ရှင်ဘောလုံးသမားဘောလုံးသမားဟော6တန်း6အဲ့သမင်းစားပြီးွားရင်နှစ်နာရီလောက်စားလို့စားလို့ပြီးွားအဲ့နှစ်နာရီလောက်ပဲစားလို့တာတခါလေကြရင်အကြာရွေးတိုင်လို့တင်ချာမှာနည်းနည်းမားလိုက်မားလိုက်ရှင်အင်းကြီးစားတော့ပါရောကြတော့ Okay တယ် Okay အင်္ဂလိပ်လိုပြောရလားဟုတ်ဘယ်လိုတော့ပြောရလဲတခုနှစ်ခုတော့ပြောကြပါအောင်ဂိမ်းစာသားလေးရဟဲ့မီဟဲ့မီ I came in now ငါအခုလာနေပြီပြီးရော Please wait for me ဟောခဏလောက်စောက်ပါအဲ့ညာသူတို့ကပြန်ပြောလို့ရှိရင်သလားဘယ်လိုမျိုးဟာလဲပြန်ပြောဖြစ်တာမျိုးရှိတယ်သူတို့ပြောရတာဟောနားလေလားကိုကတော့ပြောရင်သူတို့ပြန်ပြောရင်နားလေသူတို့ကဘယ်လိုမျိုးစကားလေးပြန်ပြောလာတယ် Fuck တော့ဆဲဆဲရလဲတော့ပြန်ဆဲဟောဘယ်လိုဖြစ်လိုက်လဲ Cinema bitch ဒီတော့ကဲခိုင်းတော့မကဲဘူးတော်ဗျာဘယ်လိုမကြေပြရတော့သူရက်စီနောက်လို့တဲ့တောက်တောက်လာခဲ့ခိုင်းတာတာကြည်စမ်းမှန်တာအဲ့တော့တာမကြေပေးဘူးကြေပေးတယ်ဟိုကဆေးရောဆေးရောအဲ့ခင်းဆိုရင်တနာရီနှစ်နာရီလောက်ဆိုအဲ့တနာရီနှစ်နာရီဆိုအများဆုံးပဲပြီးကြရင်တခါလေကြရင်တနေကုန်ဆိုတခါလေကြရင်ပြီးပြီးကြည့်ဇက်အိုက်ဆော့လို့အာခေါင်းထဲမှာစစ်စစ်တိုင်းအဲ့လေးရဲ့ဆရာမစူဘောအေးငါဘာပြောလိုက်လဲပြန်ပြောကျွန်မဒီလိုတာလီကြိုက်မသွားချင်းတော့သွားချင်တော့ဘူးမသွားချင်းဆီယာမောက်ခွင့်တိုင်လေခွင့်တိုင်လို့မရတော့တက်